ကျွန်တော်တို့ကင်မရာရိုက်တဲ့အချိန်မှာပေါ့နော်ကင်မရာအင်ဂယ်ဆိုတာရှိတယ်ပြီးလို့ရှိရင်ဒီကင်မရာအင်ဂယ်ရဲ့အတိတ်ပဲပေါ့နော်ကျွန်တော်၃မျိုးပေါ့ကျွန်တော်ဒီနေ့ part 1အနေနဲ့ sharing လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ပထမဆုံးအနေနဲ့ low angle shot ပေါ့နော် low angle shot ကကြောက်ဘယ်ချိန်ဒီမှာတုံးလဲဆိုလို့ရှိရင်ဒီ subject ကနေတော့ powerful ဖြစ်တယ်เนาะအထူးသဖြင့်ကျွန်တော်တို့ဒီ superhero movie မှာပေါ့အဲ့မှာတွေ့နိုင်တယ်နောက်တစ်မျိုးကတော့ pushing shot ကကြတော့ဘယ်ချိန်ဒီမှာတုံးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီ story line ထဲမှာတစ်ခုခုအရေးကြီးတာဖြစ်တော့မယ်ဆိုတာကိုပြချင်တဲ့အချိန်မှာကျွန်တော်တို့တုံးတာဖြစ်တယ် pushing shot ပါเนาะနောက်ဆုံးနေနေကတော့ pull out ပေါ့เนาะ pull out shot ကကြတော့ဘယ်ချိန်ဒီမှာတုံးလဲဆိုလို့ရှိရင်ကျွန်တော်တို့ဒီရုပ်ရှင်ဒါမှမဟုတ်ဒီ story line တစ်ခုကနေတော့ပြီးသွားတဲ့အချိန်ဒီမှာတုံးတယ်နောက်တစ်ခုကကြတော့ဒီ story line မှာ continuation တစ်ခုရှိရပေါ့เนาะအဲစိတ်ရန်ရှိတာကိုကျွန်တော်တို့ဟိုပြောခြင်းနဲ့ဆိုလို့ရှိရင်အဲ့အချိန်မှာတုံးတယ်ပေါ့เนาะဒီလိုမျိုး video tips လေးတွေကိုပို့ပြီးတော့သိခြင်းနဲ့ဆိုလို့ရှိရင် like and subscribe ပြီးလို့ရှိရင် follow လည်းလုပ်ပေးထားပါเนาะကျေးဇူးတင်ပါတယ်